တားလီကြပါဒီကနေ့မေလာလေးရက်နေ့နရင်းစရာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျမတင်ဆက်တွေကတင်ဆက်ပေးသွားပါမယ်ရှင်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ပူးတီတောင်အခြေဆိုင်စကခ55အပါအဝင်ကင်မရာ964 965နဲ့951တရင်တွေကိုအာရခတစ်တော်အေကတင်ပတ်လိုက်ပြီလို့သတင်းတွေထပ်ပေါ်နေတဲ့သတင်းဒီကနေ့ဌာနချုပ်ကတပ်ဖွဲ့ဝင်တွေစခန်းကနေကစင်းကလေးအားဆုတ်ခွာသွားပြီးစစ်တပ်ထိပ်ပိုင်းကောက်ဆောက်တချို့ရဟန်းရင်နဲ့ပြောင်းရွှေ့ယူဆောင်သွားတယ်လို့ဆိုတဲ့သတင်းနဲ့ဂွားမျိုးနေမှာလှုပ်ရှားနေတဲ့စစ်ကောင်စီစစ်ကြောင်းကနေစစ်သား၂ယောက်ဟာလက်နက်အပြည့်အစုံနဲ့ထွက်ပြေးသွားတဲ့သတင်းတွေအပါအဝင်တခြားစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ဆက်ပေးသွားပါမယ်ရှင်ဘူးတီတောင်အခြေဆိုင်စစ်ဗျူဟာကိုကဲမှုဌာနချုပ်စကခ55အပါအဝင်ကင်မရာ964 965နဲ့951တရင်တွေကိုအရခတ်တော်အေးကတင်ပိုက်လိုက်ပြီးဖြစ်တယ်လို့သတင်းတွေထပ်ပေါ်လာနေပါတယ်။အဲ့ဒီစခန်းတွေကိုမေလ3ရက်နေ့ည9နာရီကအပိသက်တင်ပိုက်နိုင်တာကိုကြားခဲ့ရတယ်လို့အေးနဲ့နီစတေဒေသခံတယောက်ကပြောပါရယ်။အရခတ်တော်ကဘူးတီတောင်အခြေဆိုင်စကခ55အပါဝင်တရင်တပ်ဖွဲ့တွေကိုဧပြီလ28ရက်နေ့ကနေစပြီးအရှိန်မြင့်ထိုးစစ်ဆင်တိုက်ခိုက်ပြီးနောက်9ရက်လောက်အကြာမှာတင်ပိုက်နိုင်ခဲ့တာလည်းဖြစ်ပါရယ်။စစ်ကောင်စီဘက်ကတော့မနေ့ကလေရင်ပြန်တမ်းမှုတွေများပြခဲ့ပြီးဘုံကျေတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့လေဒေတာခရင်ကပြောဆိုပါရယ်အခုလိုသတင်းတွေထွက်ပေါ်နေပေမဲ့အာရခတက်တော်ကတရဝင်းအတေပြုချက်မထုတ်ပြန်သေးတဲ့အတွက်ဒီသတင်းအပေါ်မှာနရင်းစရာသတင်းဌာနအနေနဲ့သိချအတေပြုနိုင်တာတော့မရှိသေးပါဘူးရှင်ရခိုင်ပြည်အနောက်ဘက်နေဆက်မောင်တော်မြို့ရဲ့မြောက်ဘက်ရှိမိုင်လောက်အကွာမှာတည်ရှိတယ်ကြီးကန်းပြည်နေချောက်စခန်းဌာနချုပ်ကစစ်ကောင်စီနေချောက်အရာရှိတွေနဲ့တပ်သားတွေဟာမနေ့ကမနေ့မှစခန်းကိုစွန့်ခွာပြီးကစင်းကလေးအားဆုတ်ခေါ်တောက်ခဲ့ရလို့တတင်းရရှိပါရယ်။ကြီးကန်းပြည်ဌာနချုပ်ကစစ်တပ်အရာရှိကြီးတွေဟာအနီအနားကနခခတစေလှဖို့ကောင်စခန်းကိုဆုတ်ခေါ်ခဲ့ကြပြီးစစ်ရေးအခြေအနေမလာတဲ့အတွက်သူတို့နဲ့အတူအရေးကြီးတဲ့စာရွက်စာရမ်းတွေကိုယူဆောင်ပြီးရဟတ်ရည်နဲ့ထွက်ခေါ်တောက်ခဲ့ကြရလို့ဒေသခံတွေကပြောဆိုပါရယ်။လက်ရှိကြီးကန်းပြည်နေချောက်စခန်းကနေစစ်ကောင်စီတပ်ဖွဲ့ဝင်တွေစခန်းထေကကစင်းကလေးအားထွက်ပြေးနေတာဟာမှန်ကန်ပေမဲ့စခန်းထေမှာလက်ကျန်စစ်ကောင်စီတပ်သားတွေရှိနေသေးသလားအခြေအနေဘလို့ရှိနေသလဲစခန်းကိုအာရခတက်တော်ကဝင်ရောက်သိမ်းပိုက်လိုက်ပြီလားဆိုတာကိုတော့စီရေးကိစ္စဖြစ်နေတဲ့အတွက်တက်တော်ကသတင်းထုတ်ပြန်ပြီးမှပြောနိုင်မယ်လို့ဒေသခံတယောက်ကပြောပါရယ်လက်ရှိမောင်တော်မြို့ဟာအခြေအနေပုံမှန်အတိုင်းရှိနေပြီးမောင်တော်မြို့ဝင်မြို့သူကြီးရက်ွက်မှာရှိတဲ့နခခငားမှာတော့စစ်ကောင်စီဘက်ကအင်အားအကြီးအကျယ်ဖြစ်ထားတယ်လို့ဒေသခံတွေကပြောပါရယ်ရခိုင်ပြည်တောင်ဖက်အစွန်ဆုံးဂွားမျိုးနေမှာလှုပ်ရှားနေတဲ့စစ်ကောင်စီစစ်ကြောင်းတစ်ခုကတပ်သား၂ယောက်ဟာလက်နက်အပြည့်အစုံနဲ့ထွက်ပြေးသွားခဲ့ကြတယ်လို့သတင်းရရှိပါရယ်စစ်ကောင်စီ၂ယောက်ဟာဂွားမျိုးနေစီပင်ကြီးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့ကင်မရာ963တရင်ကဖြစ်ကြပြီးဧပြီလ30ရက်နေ့ကထွက်ပြေးသွားခဲ့ကြတာလို့အမျိုးဖော်လို့တဲ့စီပင်ကြီးရွာသားတစ်ယောက်ကပြောပါရယ်အဲ့ဒီစစ်ကြောင်းဟာတပ်သားအင်အား30လောက်ရှိကစစ်ကြောင်းထိုးနေချိန်တပ်သား၂ယောက်ထွက်ပြေးသွားတာဖြစ်ပြီးပြည်သူစစ်တွေလေးပါဝင်တယ်လို့ဆိုပါရယ်ထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားတွေကိုမေလ၁ရက်နေ့ညနေပိုင်းအထိလိုက်လံရှာဖွေတာတွေရှိခဲ့ပေမဲ့ပြန်မတွေ့ခဲ့ဘူးလို့ဒေသခံတွေကပြောပါရယ်ဂွားအခြေဆိုင်963တရင်ကလက်နက်တပ်ဆင်ပေးထားတဲ့ကျေးရွာပြည်သူစစ်ကောင်ဆောင်တွေကိုလေအဲ့ဒီကိစ္စနဲ့ပတ်သက်ပြီးအရေးပေါ်ခေါ်ယူအသိပေးရှာဖွေခိုင်းတာတွေရှိခဲ့တယ်လို့သိရပါရယ်ကြောက်ဖြူနဲ့တန်တွင်းမြို့နယ်တွေမှာတိုက်ပွဲတွေပြင်းထန်လာနေပြီးနောက်ကွမ်းမျိုးနဲ့အတွင်းမှာလေတိုက်ပွဲတွေဖြစ်ပေါ်လာမှာကိုဆိုရင်ပြီးတက်တွင်းသဘောထားကွေးလိုက်တာတွေရှိနေတယ်လို့သိရပါဗျ။ရခိုင်ပြည်တန်တွင်းမြို့နယ်တထည့်ရည်အားလျက်စီစီမံကိန်းအနီးဝန်းကျင်ကချွေလေတံတားဦးမှာအရခတက်တော်အေနန်းစစ်ကောင်စီတက်တော်ဟာမနေ့ကနေ့လယ်ပိုင်းကတိုက်ပွဲတွေပြင်းထန်ခဲ့တယ်လို့ဒေသခံတွေကပြောပါဗျ။မေလ3ရက်နေ့နေ့လယ်ပိုင်းကနေစတင်ပြီးချွေလေတံတားဦးလင်းတီကျူရော်ဖတ်အချမ်းတန်းချောင်းတဖန်ကမ်းမှာရှိတယ်တရားဥစားတော့ဆိုင်တန်းဖမာနှစ်ဖက်အပြန်လဲပြုတ်ခတ်မှုတွေဖြစ်ပွားခဲ့တယ်လို့ချွေလီတိုင်းနေဒေသခံတယောက်ကပြောပါရယ်လင်းတီဖက်အချံနဲ့ဟိုဖက်ကန်ကတရားဥဖက်အချံမှာဖြစ်ခဲ့ကြတာဖြစ်ပြီးညနေပိုင်းမှာတော့လက်နဲ့ကြီးတန်တွေလောက်ပဲကြားရတော့တယ်လို့သူကဆက်ပြောပါရယ်တိုက်ပွဲမှာညနေ၄နာရီအထိလက်နဲ့ကြီးလက်နဲ့ငယ်ပြစ်ခတ်မှုတွေရှိခဲ့ပြီးတရားဥစားတော့ဆိုင်တန်းနောက်ကတောင်းမှာလက်နဲ့ကြီးကြလို့မိလောင်နေတာကိုလှမ်းမြင်နေရတယ်လို့ချွေလီဒေသခံတယောက်ကပြောပါရယ်တိုက်ပွဲအတွင်းမှာတော့အထူးခက်အကြဆုံးအခြေအနေတွေကိုမသိရှိရသေးဘူးလို့ပြောပါရယ်တတိယအားလျက်စီစီမံကိန်းအတွင်းဆောက်လုပ်ရေးကုမ္ပဏီတွေရှိတဲ့ပလိုက်ချောင်းအပါအဝင်နေရာတစ်ခုမှာဧပြီလ28ရက်နေ့မနေ့ပိုင်းကလေအရခတက်တော်နဲ့စစ်ကောင်စီတို့တိုက်ပွဲပြင်းထန်ခဲ့ပါရယ်
ဒီကနေ့ရရှိထားတဲ့ရခိုင်သတင်းတွေကိုတင်ဆက်ပေးခဲ့တာပါဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုလည်းတင်ဆက်ပေးသွားပါမယ်ရှင်ပြည်တွင်းသတင်းတစ်ပုဒ်အနေနဲ့ကတော့ချမ်းပြည်ထေကလက်နက်ကိုင်တော်လှန်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ချမ်းပြည်တူတက်ရေးပါတီချမ်းပြည်တက်မတော် SSPB SSA ဟာစစ်ကောင်စီကိုလက်နက်ကိုင်တိုက်ခိုက်တော်မည်လို့တရင်ဝင်ထုတ်ပြန်ကြေညာလိုက်ပါတယ်အခုလိုတော်လှန်တိုက်ခိုက်တော်မည်ဆိုတာကို SSPB SSA ကဒုတိယဥက္ကဋ္ဌဒူးဘိုချုပ်ကြီးဇခွန်ဆိုင်ကသူတို့ရဲ့ SSPB Infosa မျက်နှာကတဆင်မေလ3ရက်နေ့ညနေပိုင်းမှာတရင်ဝင်ကြေညာလိုက်တာဖြစ်ပါတယ်စစ်မှန်တဲ့ပြည်ထောင်စုနဲ့ဒီမိုကရေစီရရှိရေးအတွက်နိုင်ငံရေးစပွဲဝိုင်းမှာအပြေရှားတဲ့နီးလဲမရှိတော့တာကြောင့်အခုလိုတိုက်ပွဲဖြစ်ရတော့တာဖြစ်တယ်လို့တိုက်ပွဲဝင်ရတဲ့အကြောင်းကိုပြောဆိုခဲ့ပါတယ်စစ်မှန်တဲ့ပြည်ထောင်စုနိုင်ငံတော်ကြီးတည်ထောင်နိုင်ဖို့ချုပ်ဆိုခဲ့တဲ့ပင်လုံစာချုပ်ကိုမဟာလူမျိုးကြီးဝါဒကျင်းသုံးတဲ့စစ်အုပ်စုအဆက်ဆက်ကလစ်လျူရှူပစ်ပယ်ကတပြည်ထောင်စနစ်တည်ဆောက်ခဲ့ကြတာကြောင့်အခုလိုဆုံးဖြတ်ရတာဖြစ်တယ်လို့လေဒုဗိုလ်ချုပ်ကြီးစာခွန်ဆိုင်ကပြောဆိုပါတယ်အာရခတက်တော်အေအေရဲ့ဒုစစ်ဦးစီးချုပ်ဒေါက်တာညိုတွန်းအောင်ဟာလေပြည်ခဲ့တဲ့ဧပြီလ24ရက်နေ့မှာကြာရောက်တဲ့ချမ်းပြည်တက်မတော် SSA နေ60ပြည့်အခမ်းအနားသို့တက်ရောက်ခဲ့ပြီး ULAA ရဲ့အကုံထူဆောက်တစိမ့်တွေကိုချမ်းပြည်တူတက်ရေးပါတီချမ်းပြည်တက်မတော် SSPB SSA ဥက္ကဋ္ဌဗိုလ်ချုပ်ကြီးပန်ဖားကိုချီးမြှင့်ခဲ့ပါတယ်ရှင်နိုင်ငံတကာသတင်းတပုတ်အနေနဲ့ကတော့လက္ခဏာရဲ့မြေနမူနာတွေကိုယူဆောင်ပြီးပြန်လာမယ့်အာဂါသရင်တစီကိုတရုတ်နိုင်ငံကမေလ3ရက်နေ့မှာပြုလုပ်လိုက်တယ်လို့သိရပါတယ်တရုတ်နိုင်ငံကလက်ကဘာရဲ့အခြားတစ်ဖက်ချမ်းကကြောက်တုံးနဲ့မြေသားနမူနာတွေကိုယူဆောင်ပြီးပြင်လာတော့ပြီလက်ကဘာစုစမ်းရဲ့အာဂါသရင်တစ်စီးကိုမေလ3ရက်နေ့ကဟိုင်နန်ကျွမ်းမှာရှိတဲ့ဝမ်ချန်အာဂါသဒုံးပြစခန်းကနေလောင်းမင်းနဲ့ပြေလွှတ်လိုက်တာလို့သိရပါဗျ။တရုတ်ရဲ့လက်ကဘာစုစမ်းရဲ့အာဂါသရင်ကိုခြံအေးလို့အမည်ပေးထားပြီးလက်ကဘာရဲ့တာဝန်ယူဆောင်ဘော်ကိုဆင်သက်ကမြေသားနမူနာယူဆောင်ပြီးကဘာမြေကိုပြင်လာမယ်လို့ဆိုပါတယ်။တရုတ်နိုင်ငံဟာလက်ကဘာဘော်ကိုလူလိုက်ပါခြင်းမရှိတဲ့ချန်အေအာဂါသရင်ကို2018မှာလွတ်တင်ခဲ့ပြီး2020မှာတော့ချန်အေအာဂါသရင်နဲ့လဘော်ဆင်သက်မြေနမူနာကိုယူဆောင်နိုင်ခဲ့ပါတယ်။အခုပြည့်လွတ်တဲ့ချန်အေအာဂါသရင်ဟာလူလိုက်ပါတာမရှိဘဲခရီးစဉ်နလနီးပါးကြာမြင့်မယ်လို့သိရှိရပါတယ်ရှင်။နရင်းစရာသတင်းဌာနကနေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလေးထူးခြားတဲ့သတင်းတွေကိုဆက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရင်ကြာကထုံးလွှင့်တဲ့သတင်းတွေကို www.narinja.com မှာဝင်ရောက်သိရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်သိရှုနိုင်ပါတယ်။နရင်ကြာရုပ်သံကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။